မင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပေးမှာတော့ပြောစကားနားထောင်စေတဲ့အစွမ်းတရားပဲဖြစ်ပါတယ်ခဲတောင်းထားတဲ့အန်ဒီနဲ့ဦးလီမိတ်ဆွေမြောက်တို့မြောက်ပေးနေပေါ့နော်ကျွန်တော်မိတ်ဆွေတွေရောညီကောင်မောင်နှမတွေရောခုနှစ်သားသမီးနဲ့အားလုံးပေါ့နော်အတုံးလူလေးမိတ်ဆွေတွေအတုံးချလေးအောင်ကျွန်တော်ပြန်လည်မြောက်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့နေ့စဉ်ပေါ့နော်ပြင်းနေတဲ့ဂရမန်နဲ့ရောမြောက်တက်ဆက်ပေးနေဆရာကိုတိုက်ပဲဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ရဲ့ခက်ခဲတွေရှိနေခုမမရေးခဲ့မေးခဲ့ပေါ့နော်ကျွန်တော်ချက်ချင်းပဲပြန်လည်မြောက်တက်ဆက်ပေးပါတယ်အဲ့တော့ဒီနေ့ကတော့တောင်းထားတဲ့မိတ်ဆွေပေါ့နော်ဟိုအရင်ကလေးလေးပြောလို့ဆိုလို့မရဘူးပြောစကားတွေနားမထောင်ဘူးကိုယ့်ရဲ့ချစ်ရတဲ့သူခင်ရတဲ့သူကိုယ့်စကားကိုနားမထောင်ဘူးကိုယ့်ရဲ့မို့ကိုယ့်ရဲ့အင်္ဂမျိုးသားတွေကိုယ့်ရဲ့အင်္ဂမျိုးသမီးတွေကလေးတွေစသဖြင့်ပေါ့နော်ကိုယ့်ရဲ့ကောင်လေးကအရင်လိုပြောလို့မရတော့ကိုယ့်ရဲ့ကောင်မလေးကအရင်လိုပြောလို့မရတော့စသဖြင့်ပေါ့နော်မိသူမဆိုးအကုန်လွတ်လို့ရတယ်ဘေးဥပါလည်းမဖြစ်စေဘူးတကယ်အကျိုးရှိပြီးတော့ထိရောက်လေးအဆင်ပြေသွားစေတဲ့အစွမ်းနဲ့ရည်ရပဲဖြစ်ပါတယ်အဲ့တော့တေချာလေးကျွန်တော်ပြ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 နော်အဲ့တော့အရန်လွယ်ပါတယ်ပထမဆုံးလိုတာတော့ကြောက်ပြင်းတစ်ချက်လိုမယ်ကြောက်ပြင်းရတော့ကျွန်တော်ကြောက်ပြင်းနည်းနည်းလေးသေးနေတယ်မိတ်ဆွေများကြီးတာသုံးပေးပါနော်အခုလက်ရှိသုံးနေတဲ့ကြောက်ပြင်းသုံးလို့ရတယ်နော်အဲ့တော့ကြောက်ပြင်းအောက်မှာကျွန်တော်တို့တွေကိုစကားကိုနားထောင်စေခြင်းနဲ့လူရဲ့တပုံတပုံလိုမယ်ကိုစကားကိုနားထောင်စေခြင်းနဲ့တပုံပေါ့နော်ဒီတပုံတပုံလိုမယ်ပင်းအနောက်ကျောမှာအမသူ့နာမည်ကမောင်ဖြူဖြစ်လဲမောင်ဖြူမောင်နေဖြစ်လဲမောင်နေပေါ့မနော်ဟမ်ဒါထပါတော့အဲကြော်ကြီးဖြစ်လဲကြော်ကြီးပေါ့ဗျာဟိုမကြော်ကြီးတနင်္လာသာပြောစကားနားထောင်စေဆိုပြီးတော့ရေးမယ်ရေးပြီးလို့ရှိရင်ဥမာမမဖြူဖြစ်လဲမဖြစ်မောင်နေဖြစ်လဲမောင်နေပေါ့ဗျာသူ့နာမည်ရဲ့ဟမ်ပြောစကားနားထောင်စေသူ့နာမည်ရဲ့နေ့နဲ့ပြောစကားနားထောင်စေရေးမယ်နော်ဒီမှာရေးပြီးရင်ဒီဟာလေးကိုပုံတို့ပြန်လမ်းမယ်လမ်းပြီးရင်အောက်မှာထားမယ်နော်အောင်မထားလိုက်မယ်အဲဒါဆိုရင်ဒီလိုမျိုးလေးသူ့ဖိထားလိုက်မယ်ဖိရေးပေါ်နေဖြောင်းနေတဲ့အတိုင်းထုံးမယ်နော်ဟုတ်ကဲ့အဲ့တော့ဒီလိုပုံစံတိုင်းရသွားမယ်ပေါ့အဲ့လိုပုံစံတိုင်းမယ်ကျွန်တော်တို့ဒီမနက်တိုင်းပေါ့နော်မနက်တိုင်းမနက်တိုင်းညနေတိုင်းထုံးမယ်ခုနှစ်ရက်တိတိထုံးမယ်ကျွန်တော်တို့တွေရေရေအားလုံးက၃ဘက်လောက်မှာเนาะ၃ဘက်လောက်မှာပထမဆုံးအပတ်မှာကျွန်တော်တို့တွေဒီတိုင်းနေပဲကိုမနေ့တတိုင်းညနေတတိုင်းထုံးမယ်ဘယ်နေရာမှာထုံးလဲဘယ်နေရာမှာထုံးမယ်လို့မေးလိုက်မယ်မိတ်ဆွေတို့အဆင်ပြေတဲ့နေရာထုံးလို့ရတယ်သူအိတ်တဲ့နေရာတွေထုံးလို့ရတယ်ဒါမှမဟုတ်အိမ်ထဲမှာထုံးလို့ရပါတယ်ဘယ်နေရာမှာဆိုအကုန်ထုံးလို့ရတယ်โอเคထုံးပြီးလို့ရှိရင်တကယ်လို့ကိုယ်ကကြောက်ပြင်းနေပါ30ရှိလို့ရှိရင်လည်းထုံးပြီးရင်အဲ့ကြောက်ပြင်းကိုပြန်သုံးလို့ရတယ်เนาะထုံးပြီးကြောက်ပြင်းပြန်သုံးလို့ရတယ်အဲကိုယ့်ရဲ့ဒီဟာကိုကိုတကယ်လို့ရွှေ့ရပြီးတော့မှခတ်နေရင်လဲကိုတက်နှခါလေးနဲ့နေမှာပဲသူ့ရဲ့ဓာတ်ပုံအောက်ကထားပြီးအပေါ်ဖြောင်းနေထုံးနေလေရတယ်အဆင်ပြေလို့လုံးမလို့ဒါမှမဟုတ်ကြောက်ပြင်းတစ်ချက်အပိုရှိနေကြောက်ပြင်းတစ်ချက်အပိုနဲ့လုံးလို့ရတယ်မိဆွေတို့အဆင်ပြေလို့လုံးပါရပါတယ်အဆင်ပြေစေတယ်ပထမဆုံးတစ်ပတ်မှာတော့မနက်တတိုင်းညနေတတိုင်းထုံးမယ်မနက်တတိုင်းညနေတတိုင်းကိုတစ်ပတ်တိတိထုံးမယ်โอเคတစ်ပတ်ပြည့်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့တွေတစ်ပတ်ပြည့်သွားရင်တပတ်ပြည့်တော့ပြီးဆိုလို့ရှိရင်တော့ဒီပုံစံတိုင်းကိုကျွန်တော်တို့တွေဖျက်စီအောင်မှထားမှဖြစ်ပါတယ်။နောက်ဆုံးကျွန်တော်၃ဘတ်လောက်မှာနော်၃ဘတ်လောက်မှာပထမဆုံးတပတ်ကိုမနေ့တတိုင်းညနေတတိုင်းဖျောင်းနိုင်ထုံးမယ်။အဲ့ဒါကိုတော့ကြဲတဲ့နေရာမှာထားလို့ရတယ်။နောက်ထပ်နှစ်ဘတ်လုံးကိုနော်ကျွန်တော်တို့တွေဒီပုံစံတိုင်းကိုဖျက်စီရှေ့ယူသွားမယ်ဖျက်စီအောင်မှထားမယ်။ဒီပုံစံကိုဖျက်စီအောင်မှထားမယ်ကြောက်မင်းအောင်မှသူ့ရဲ့တပုံဖိထားမယ်။နှစ်ပတ်တိတိထားမယ်အဲ့နှစ်ပတ်တွင်မှာမထိနဲ့မကင်နဲ့ပေါ့နော်ဒါကြောင့်မို့ကြောက်ပြင်းကိုတော့အဲတခြားကြောက်ပြင်းတစ်ခုအစ်စ်ဝယ်လို့ရရင်အစ်စ်ဝယ်ပေါ့နော်အစ်စ်ဝယ်လို့မရတဲ့မိတ်ဆွေများလည်းအဆင်ပြေတာသုံးပေါ့ဒါပေမဲ့ဟိုပိုးလို့အဆင်ပြေစေတာကတော့ဒီကြောက်ပြင်းကိုနှစ်ပတ်တွင်ထိလို့မရဘူးဆိုတော့ကျွန်တော်အစ်စ်ဝယ်ဖို့အစ်စ်ဝယ်တာပိုကောင်းမယ်နဲ့တူရနော်ဒါကြောင့်ကျွန်တော်မိတ်ဆွေတွေအရေးကြီးရင်တော့အစ်စ်ဝယ်လဲပေါ့ဗျာအစ်စ်ဝယ်တာကောင်းပါလေအဲ့တော့တကယ်လို့အိမ်မှာအပိုတွေပါရှိနေအပိုနဲ့သုံးလို့ရတယ်နော်ဘာကြောင့်လဲဆိုတော့အဲ့နှစ်ပတ်တွင်မှာဒီကြောက်ပြင်းကိုထိလဲမထိနဲ့ကန်လဲမကန်ဒီတင်းထားမှာဖြစ်ပါတယ်။ဘယ်နေရာမှာထားမလဲ။ဖျားစင်ရှိထားမှာဖြစ်ပါတယ်။ဖျားစင်ရှိဟောဖျားစင်ရှိဖျားစင်အောက်ပုံနော်။ဖျားစင်အောက်နေမှာအောက်နားလေးမှာထည့်ထားမှာ။ဒါဆိုရင်သူကဖျားရည်တဲရည်အောက်မှာလဲခိုသွားမယ်။ကြောက်ပြင်းအောက်မှာလဲခိုသွားမယ်ဆိုရှင်ဆိုးသွားနေရလေးမရှိတော့ဘူး။ပြောစကားလေးနားထောင်လာစေတယ်။ဟမ်ဆိုးဆိုးသွားသွားနဲ့အရက်တည်စားလေးတောက်စားပြောမြတ်ဆိုမြတ်လေးလူတွေလှုပ်လို့ရတယ်။ခလေးလေးလှုပ်လို့ရတယ်။ကိုယ့်ရဲ့အမျိုးသားပြောမရတော့ဘူးကိုယ့်ရဲ့မျိုးသမီးကပြောလို့မရတော့ဘူးကိုယ့်ရဲ့ကောင်လေးကောင်မလေးကပြောလို့မရတော့ဘူးဟောင်းကိုယ့်ညီလေးကဦးလေးကစသဖြင့်တော့ဘာလို့မဆိုလို့လို့ရတယ်
တကယ်စင်မြည်စေတယ်တကယ်ဆွမ်းနေတဲ့ရည်ရွယ်လေးပဲဖြစ်ပါတယ်ကဲတောင်းတာကျွန်တော်မိတ်ဆွေလည်းအဆင်ပြေပါစေညီကောင်မောင်နှမလေးခုနှစ်သားသမီးအားလုံးလည်းအဆင်ပြေကြပါစေခင်ဗျာကျွန်တော်မိတ်ဆွေအားလုံးပဲကဲစိတ်ကြံတော်လို့ကိုကျမ်းမာစားကိုကျမ်းမာကြပါစေအလုံးကန်စီဝါလေးအောင်မြင်တိုးတက်ကြပါစေကဲမိသားစုလေးပျော်ရွှင်ဖြစ်ကြပါစေခင်ဗျာ